ဒီနေ့တငယ်ချင်းခါမှာထမင်းလာစားပါလေရှင်တငယ်ချင်းဒီမှာထမင်းလေးလောက်ထားပြီတငယ်ချင်းတာပါလေထမင်းကဘာနဲ့နေထားလဲအာလီဟုတ်လေဟာလေအဲ့ဒါထမင်းအညိုရောင်ထမင်းအညိုထမင်းပဲအနီနဲ့အညိုထမင်းပဲအနေနဲ့တဲ့ဟောမပြသေးဘူးရှင်ဟိုရောက်ပြီးတော့ဒါအချင်းကြီးချင်းကြီးအစားပါလေးရှာလို့ဒါမဲ့ဟောနည်းနည်းခါမရအောင်ပြီးရင်အရေးထည့်ရမယ်ပြီးတော့ခုနလှုပ်ထားတဲ့ကြက်ပေါင်တက်လို့ကြက်ပေါင်တက်လို့နဲ့ထမင်းနဲ့စားပါမယ်ရှင်စားကြည့်မယ်နော်ပြန်ကောင်း